จนกูแทบตัวก็ยี่ปีไปแล้วก็จนว่าเราไม่เอาเล่นนี่ไปเลยไม่เอาประตูมาไม่ช่วยไหนมาไม่ช่วยไหนมือส่วนกูเสียแบบไม่ช่วยไหมไม่ทีมาแบบนี้ทีมาแบบซะเอาละกูเสียนั่นช่วยละทีนี้ใส่ไม่แกงก้าวบีลูตามาเลยดอกปีบูจะไทยเดนเนสุเรศุริอาลูปีเดจเน่แต่กาเนี่ยมันมีอะไรมีอะไรมาบ่มีอะไรไทยเดนเนสุริชินเลยแต่มีอะไรแต่ไม่ใช่เลยสุรไทยเดนเลยดูมีเว็บพิมพ์เมลูยงจีเลยแต่กาลูชงกงต้องได้ประโยชน์ประโยชน์จะมาเลยแต่กองกาสุริมีอะไรจะว่าสินั่นแม่เนี่ยแล้วเลยแต่กองมาสิบก็ประโยชน์จะมาကျွန်တော်စကားတော့ကျွန်တော်ဒီနေ့မှာတော့ဟိုစကားတွေကတော့ကျွန်တော်ပုံမှန်လူဟောင်းကတိုင်တော်ပြောပါသလိုပေါ့နော်လူဟောင်းတွေပဲမဟုတ်ပဲလူတက်ကားတွေလည်းအများကြီးပါလာတဲ့ခါကျတော့ကျွန်တော်ပို့ပြီးတော့အကယ်ဒမီကရင်ခုန်စစ်လို့ရှားဖို့ကောင်းတာပေါ့နော်ဘယ်သူပဲဝါရမယ်ဆိုတော့တိကျတက်တက်မမတ်ခံမှန်းလို့မရတဲ့ပုံစံမှန်းလို့မရဖြစ်သွားတာပေါ့ကျွန်တော်တို့လူတက်တွေမှာလူတက်တွေဆိုတော့ကျွန်တော်တို့မဟုတ်ပါဘူးဒီကားမှာပါတဲ့အဲကျွန်တော်တို့ညီကိုမောင်နှမတွေဆိုလို့ရှိရင်အစ်စ်တွေအများကြီးပါတဲ့ခါကျတော့ပို့ပြီးတော့ဟိုဘယ်သူရမလဲဆိုတော့ဟာတတိယမှန်းလို့မရတဲ့အခါကျတော့ပို့ပြီးစိတ်ဝင်စားဖို့ကောင်းတာပေါ့နော်ဒီကားရေတဲ့ကမမအဲကျွန်တော်တို့ဆိုလို့ရှိရင်တော့ဒီကံကောင်းကားလေးကိုတော့ကျွန်တော်ကတော့ဒီရစီခြင်းနဲ့ပေါ့နော်ဘာကြောင့်လဲဆိုတော့ပုံမှန်ကားရေတဲ့ပို့ပြီးတော့ထူးခြားပြီးတော့ခက်ခက်စရိုက်ထားတဲ့အတွက်ကြောင့်မလို့ပေါ့ဒီတန်းမှာလုံးဝ DOP ပဲဖြစ်ဖြစ် writing ပဲဖြစ်ဖြစ် item ဆိုင်ရာပဲဖြစ်ဖြစ်အရာအဖက်ဖက်ကအရာအလုံးဝကြည့်ရခါကြလို့ရှိရင်အဲကျင်းတဲ့အားရမှုရှိရပေါ့နော်ဒီလိုဒီခေတ်ကာလမှာဒီလိုကားမျိုးကိုစွန့်စားပြီးရိုက်တဲ့ production ကိုလည်းအဲကျွန်တော်ကျေးဇူးတင်တယ်ဒီလိုကားမျိုးလေးထွက်လာတဲ့အခါကျတော့ကျွန်တော်ရုပ်ရှင်လောကအတွက်လည်းပို့ပြီးတော့ကောင်းတာပေါ့နော်ဒီထက်ပို့ပြီးဇလန်းဆက်တဲ့အဇက်အိမ်မျိုးကိုကျွန်တော်2024မှာပို့ပြီးတော့ခြားပြကုန်လည်းရမှာပေါ့နော်အဲ့တော့အဲဒီဟာလေးအတွက်တော့ကျွန်တော်ကိုထက်အတွက်ကောညီလေးပိုင်လေးကွန်အတွက်ကောကျွန်တော်ကတော့မျှော်လင့်နေပါတယ်ကန်ကောင်းမင်းဘယ်လိုဖြစ်နေရလဲကဲကောကျွန်တော်ကဒီကားကအာကားတကားလုံးမယ်ခြုံငုံတုံးသက်ပြီးပြောမယ်ဆိုလို့ရှိရင်ဒီကားကရိုက်ကူးရေးပိုင်းရော production ပိုင်းရောအာအတမန်းဆိုင်ရာတီးဖြတ်သူတွေနော်စက်မှုပိုင်းဆိုင်ရာတီးဖြတ်သူတွေနောက်ပြီးတော့တေးဥဆောင်ပိုင်းရောအကုန်လုံးကကြကြနနနဲ့အားလုံးပုံမလင်းပြောလို့ရှိရင်အဲ့ဒီဆက်တာအစအချိန်အများကြီးယူရတယ်ရိုက်ကူးရေးကာလလည်းအများကြီးယူရတယ်location ကလည်းခက်ခက်ခဲခဲတော်ရိုက်ကူးရတယ်အာပြောရမယ်ဆိုလို့ရှိရင်ဒီကားနဲ့ပတ်သက်ပြီးတော့ပါဝင်လာတဲ့လူတွေအကုန်လုံးကစုနဲ့ထိုက်တန်တယ်လို့ပြောလို့ရပါတယ်။တမန်မြန်မာကားတွေထက်အရန်ကွဲထွက်နေတာတော့ဒါပြည်သက်တွေအမြင်နဲ့ဖြစ်ပါလိမ့်မယ်ထင်တယ်။ဆိုတော့ကျွန်တော်အနေနဲ့ပြောရလို့ရှိရင်တော့ဟိုပေးဖို့တက်ထိုက်တန်တယ်ဆိုတဲ့စုတွေအားလုံးကိုပေးစေခြင်းနဲ့တကားတော့မများလည်းများသွားမှာပေါ့။များလို့ထိုက်တန်တယ်ဆိုလို့ရှိရင်လည်းဒါများသွားတာတမှုရှိရလေ။အာဆိုတော့အဲပြည်သက်လည်းဒီလိုမျိုးပဲဖြစ်မယ်လို့ယုံကြည်တယ်။ဆိုတော့တကားလုံးခြုံငုံသုံးသက်ပြီးတော့ပဲပြောချင်ပါတယ်။ကံကောင်းကားစုရအများကြီးရပါစေနာမည်နဲ့လိုက်အောင်လည်းကံကောင်းပါစေလို့ပြောချင်ပါကျွန်တော်တို့ကတော့ဒီနှစ်ကတော့ကျွန်တော်တို့ကအားပေးဖို့တည်တံ့မယ်ကျွန်တော်တို့ကရောက်လာတာဖြစ်တဲ့ကြောင့်မလို့ဒီကံကောင်းမှာပါဝင်တဲ့ကိုထက်တဲ့ညီလေးပိုင်တဲ့ကိုကျွန်တော်တို့ကရစေချင်ပါတယ်ဒီလိုရစေချင်တဲ့ဆိုတာမှာကျွန်တဲ့လူတို့မရစေချင်ဘူးပြောတာတော့မဟုတ်ပါဘူးကျွန်တဲ့လူတွေရသွားတယ်ဆိုလို့ချင်းကျွန်တော်တို့ဝမ်းမြဝမ်းသာနဲ့ကျွန်တော်တို့ကဟိုဝမ်းသာနေမှာပါခုံယူလဲခုံယူနေမှာပါတခြားကားတွေရသွားတယ်ဆိုလို့ရှိရင်သူတို့ဘာကြောင့်ရတယ်ဆိုတာမနှက်ဖညာလို့ရှိရင်စင်မေမောင်အသေးစိတ်ပြောမှာဆိုတော့ကျွန်တော်တို့ကတော့အခုချိန်မှာအောက်ကနေကြည့်ပြီးအားပေးရမယ်လို့ကကျွန်တော်တို့ရင်ခုန်စစ်လို့ရှာနေရတော့အမှန်ပါပဲအဲ့တော့မင်းတို့ဆိုတော့မနှက်ဖညာကဘာကြီးပြင်ဆင်ထားတယ်ကျွန်တော်တို့ဘာကြီးပြင်ဆင်ထားလဲဆိုတော့ကျွန်တော်တို့ကလက်ခုပ်တီးဖို့ပြင်ဆင်ထားရပါဗျာအဓိကကျွန်တော်တို့ပြောချင်တာဟိုဒီနေ့ကားတွေမှာဆိုလို့ရှိရင်အာနယူတရုတ်ဆောင်ဟိုလောကကိုစောင့်ဝင်လာတဲ့ဆောက်ဝင်လာဆိုတာအခုမှကားကြီးတက်ကြတဲ့မင်းသားတွေအများကြီးပါတယ်ကိုနေဝင်းတို့เนาะဟိုကနောက်ပြီးတော့ဒါဟိုပိုင်တကွန်ဒီပိုင်တကွန်ဟိုကနက်ခတ်တို့เนาะတခြားတရုတ်ဆောင်တွေလည်းအများကြီးကိုရင်းအောင်လို့လည်းရှိကိုရင်းအောင်လို့လည်းဒါရိုက်ကူးရဲ့ဆိုပေမဲ့ဒါကဟိုဘယ်လိုပြောမလဲ old school ဒါ new school တွေမှာပါသွားပြီဆိုတော့အများကြီးပဲကိုကျော်ထအောင်လို့လည်းပါတယ်ဟောပြီးတော့ဇာတိကကားကပါဝင်လာတဲ့တရုတ်ဆောင်တွေလည်းအများကြီးပါတယ်ဆိုတော့မင်းသားတွေလည်းအများကြီးပဲမင်းသမီးလည်းအများကြီးပဲဆိုတော့ဟိုအရှိကဖြတ်တန်းခဲ့တဲ့အကယ်ဒမီအဲစူပေးပွဲတက်စားလို့ရှိဒီစူပေးပွဲကတေးဥဆောင်တစ်တေအများကြီး
ปริตติอะตัวอะติဖြစ်မဲ့အရာတွေအများကြီးပြောင်းလဲလာမယ်လို့လည်းယုံကြည်ထားတယ်။ဘာလို့လဲဆိုတော့ဒီလိုမျိုးအသစ်တွေကိုဝယ်ခန့်လုပ်ပြီးတော့ပေးမယ်ဆိုလို့ရှိရင်ပို့ပြီးတော့မိုက်လာတာပေါ့နော်။ပို့ပြီးတော့မိုက်လာကျွန်တော်အသစ်တွေအတွက်လည်းအများကြီးအားရှိလာတယ်။အသစ်ဖြစ်လို့အစောသေးလို့မပေးသေးဘူးဆိုတော့ဟာမျိုးလည်းကျွန်တော်တို့ကြားရတယ်ဆိုတဲ့အခါကျတော့အဲ့လိုမျိုးတော့မဖြစ်စေချင်ဘူး။တကယ်ကောင်းရင်တကယ်ပေးအာမကောင်းရင်မပေးနဲ့။အဲ့လိုမျိုးဆိုတော့မိုက်တာပေါ့ဗျာကြည်ရမှန်းလို့မရတာမိုက်တာလေ။အကယ်ဒီပေးပွဲဆိုတော့အကုန်လုံးရင်ခုန်သားလက်လက်ဆက်ဆက်နဲ့အသစ်ဖြစ်နေရမျိုးမိုက်တာဘယ်သူရမလဲဆိုတာကိုအခုကျွန်တော်တို့ကိုယ်တိုင်လည်းလုံးဝပန်းလို့မရအောင်ခါတိုင်းနေတယ်ဆိုတကယ်မှန်းလို့ရတယ်ဗျာအခုဆိုလုံးဝမှန်းလို့မရအောင်ဆိုတော့ဘောလုံးအသင်းလို့ပါပဲနှစ်သင်းလုံးတော့ကျွန်တော်တို့ကဟိုဘယ်လိုပြောရမလဲကိုကြိုက်တဲ့အသင်းဆိုတာရှိရပါဘောနော်ကိုကြိုက်တဲ့အသင်းကိုကိုအားပေးမယ်ဆိုလို့ရှိရင်တော့ကန်ကောင်းကောင်းရရစေချင်တယ်ပေါ့ကန်ကောင်းကောင်းရဲ့နောက်ွယ်ကဖန်ကြီးရဲ့အတက်ပိုင်းဆိုင်ရာဖန်ကြီးရဲ့သူတွေလည်းအရန်တော်တယ် VVF VFH တွေနော်ဒီ Chroma နဲ့ရိုက်ကူးတာအဲ့အပိုင်းတွေကိုလည်းပေးမယ်ဆိုလို့ရှိရင်အပေးလို့ရတယ်အဲ့ပိုင်းကခွေးလေးကိုအတုံးပြူလာတယ်ဗျာညာဒါလည်းအရင်ခတ်ခဲ့တယ်ဗျာဟိုဆိုတော့နောက်ွယ်ကဖန်တီးသူတွေကိုလည်းစုရထက်တဲ့တန်းရစီနေအဲ့ဒါမှဒီလိုမျိုးရိုက်ကူးတဲ့ကားတွေထူးခြားတဲ့ကားတွေကအများကြီးသူနောက်ွယ်ကဖန်တီးတဲ့သူတွေမှလည်းခံစားချက်ရှိရအောင်သူတို့တကယ်အားထည့်ထားတယ်ဒီခွေးလေးကိုဟိုခုမနဲ့ရိုက်ကူးရဲတခြားဒီရိုက်ကူးရဲဒီမှာရုပ်တွေပြန်ဆက်တယ်ဗျာအရင်ခတ်ခဲ့တဲ့အပိုင်းတွေဗျာဟိုဆိုတော့ဒီတိလေးနဲ့ရိုက်ကူးတာပိုလောင်ခတ်ခဲ့သေးတယ်အကြိုက်ရိုက်ရတာလေလူတော်မှခဏခဏမူးမကောင်းတဲ့အမျိုးရှိရဲဆိုတော့ဒီတိလေးနဲ့ရိုက်ရတဲ့ခါကျတော့ပူပြီးခတ်ခဲ့တာပေါ့အဲ့တော့နောက်ွယ်ဖန်ကြီးတဲ့သူတွေကိုလည်းစုတွေထိုက်တဲ့တန်ရသေးတယ်အဲ့တော့သူတို့လည်းပို့ပြီးတော့သူတို့ကထိုက်တဲ့နဲ့စုတွေရလာတာဖြစ်တဲ့အတွက်ကြောင့်မလို့သူတို့လည်းပို့ပြီးကြိုးစားအထုတ်လာနိုင်တယ်ပညာရေးပို့ပြီးသူတို့ပို့စီးပူးမယ်ဒီမြန်မာရွှေရှင်လောကသူတို့ပို့ပြီးတော့ feeling ပို့လာမယ်ဆိုတော့အဲ့လိုမျိုးပို့ပြီးတော့ရသေးတယ်အဲ့တော့ကြောင့်မို့ကျွန်တော်တို့အသစ်တွေဆိုတော့အသစ်တွေပို့ပြီးတော့ကြိုက်တယ်ဟုတ်အဲ့ဒါကတော့ကျွန်တော်တို့ကလည်းအခုဒီအမှုပညာသတ္တန်နဲ့အားဖြင့်ပြောရမယ်ဆိုလို့ရှင်ဝါနုသေးတယ်သတ္တန်နဲ့နုသေးတဲ့အခါကျတော့ကျွန်တော်တို့ပြောရတဲ့ဟာတွေကမှားသွားတယ်မှားသွားနိုင်တယ်လူနဲ့လူသွားနိုင်တယ်အတွက်ကြောင့်မလို့တကယ်ကိုပညာရေးချင်းပြေဝပြီးတော့ကဲဖြစ်နိုင်တဲ့လူကြီးတွေသုံးဖြတ်တဲ့ဟာတခုကတော့အကောင်းဆုံးဖြစ်မယ်လို့တော့ကျွန်တော်တို့ယုံကြည်ပါတယ်ကျွန်တော်တို့ကကိုထင်ရတယ်ကျွန်တော်တို့ကအခုဒါကတော့ပုပ္ပလင်းလင်းမှုကိုယ့်ရဲ့ခံစားချက်တွေကိုပြောတာဖြစ်တဲ့အတွက်ကြောင့်မလို့တကယ်အမှုပညာဘက်နဲ့ဝေဖန်ပိုင်းခြားတဲ့အမြင်အာရုံတွေအကြအာရုံတွေအတိအာရုံတွေကျွန်တော်ရှိချင်မှရှိမှဆိုတော့ဒါကတော့မနက်ပိုင်းပြည်တနေရပဲကျွန်တော်ပြည်တနေရနေပြီးတော့ကျွန်တော်ခံစားပြီးကျွန်တော်ရရှိချင်တဲ့ကားလေးတွေဒီလိုပဲတင်ပြတာပေါ့နော်အိုကေပြီဖြီးတွေမှရောက်ခဲ့တယ်ဆိုလို့ရှိရင်လည်းတို့ဒီလူကြီးတွေကဘာကြောင့်ပြီးတယ်ဆိုတော့အကြောင်းပတ်ချက်တွေတို့မှရှိပါလိမ့်မယ်